ထိခိုက်စေမဲ့ဟာညနာစေမဲ့လှုပ်လာတဲ့သူကကိုယ်ရံသူပဲ။ကျန်းဖက်ခံတဲ့မိန်းကလေးတွေကိုဖွင့်ထုတ်ပါမချက်ပါနဲ့ပဝန်းကျင်တဲ့အတိုင်းဝိုင်းကိုအကူအညီတောင်းပါအကူအညီပေးမဲ့သူတွေလည်းအများကြီးရှိနေပါတယ်။သူများအတွက်နဲ့အသက်ရှင်နေကြမလို့ဘူးလို့ဆင်ထင်တယ်။သူများအတွက်နဲ့ကြိတ်ပြီးခံနေကြမလို့ဘူးလို့ဆင်ရောထင်ပါတယ်။ကြားရတယ်လည်းမိမတွေထွက်ပေါက်မဖြစ်သင့်ဘူး။ဘသူကမှဘသူရဲ့မှထွက်ပေါက်မဖြစ်သင့်ဘူး။အိမ်တော်ကြီးဆိုတာဘဝလက်တွဲပေါ်ပဲဖြစ်သင့်ပါတယ်။အဲ့တော့ကိုက်တက်တဲ့ခွေးလေးတွေကသူကကိုက်စားရှင်ခွေးလေးတောင်မှကိုက်တာလေ။အဲ့တော့လူဆိုလည်းရိုက်စားရှင်ရိုက်မှာပဲ။ဒေါသကိုမထိန်နိုင်လို့ရိုက်တဲ့ယောက်ျားတွေကတော့သူတို့ရဲ့ဒေါသမထိန်နိုင်တာ။အဲ့တော့သူတို့ဒေါသကိုသူတို့တရားထိုင်ပြီးဖြစ်သူတို့ရှော့တင်ပါတယ်။လုံးဝငြိမ်းမခံသင့်ဘူးလို့မြင်တယ်။ဘာဖြစ်လဲဆိုတော့ဇင်းတို့တွေကဒီဘဝမှာအတက်ကတစ်ခုပဲပါတယ်။အဲ့လိုပဲအချက်ကလည်းတစ်ခုပဲပါတယ်ပေါ့နော်။စိတ်ဆော်လည်းတစ်ခုပဲပါတယ်။အဲ့ဒီကိုယ်ဟိုထိခိုက်စေမဲ့ဟာညနာစေမဲ့လှုပ်လာတဲ့သူကကိုယ်ရံသူပဲပေါ့နော်။အဲ့လိုလူမျိုးကိုဟိုဘလို့နီးနဲ့မဆိုအကောင်းဆုံးနီးနဲ့ပြန်ပြီးတုံ့ပြန်သင့်တယ်ပေါ့နော်။မိမတွေကအရာနေရာမှာရှက်နေရမယ်ငုံခံနေရမယ်ဆိုတော့ဇင်းကလုံးဝလက်မခံဘူးပေါ့နော်။ Life က fight ပဲဖြစ်နေရမယ်။ခုနပြောဆိုပေါ့နော်အိမ်တော်ရင်းတစ်ခုမှာကအစင်မပြေလို့ရှင်လမ်းခွဲကြတာတဘာကဘာဖြစ်တယ်ပေါ့နော်အဲ့တော့သူများပြောမှာကြောက်လို့ကိုစိတ်ညစ်နေတာကြီးကိုကိုငြိမ်ခံနေတဲ့သူမျိုးကဘယ်လိုလဲဆိုလို့ရှင်ဟိုကိုဖနှက်ပောက်တာကိုကွက်ကိုအောင့်ခံနေတဲ့သူမျိုးပေါ့ဖနှက်အလှပြတ်မှာကိုကြောက်လို့ဘယ်လိုပြောမလဲကိုဖနှက်ပောက်ပြီးနာနေတာကိုပါဖနှက်မစီထားဘူးဆိုလို့ရှင်ရှက်လို့သူများအတွက်နဲ့အနာခံနေတဲ့သူမျိုးပေါ့နော်ဆိုတော့သူများအတွက်နဲ့အနာခံနေတဲ့သူမျိုးကလူဖြစ်ရှုံးတာပေါ့နော်ဒါပေမဲ့ခုနကပြောလို့ကလေးတွေရှိလာပြီဆိုလို့ရှင်တော့ငဲစရာမျက်နှာတွေရှင်တော့ငဲ့ပေးတာကတော့ဒါမှန်တော့ရွေးချယ်မှုလို့ဇင်ကတော့မြင်ပါတယ်ကလေးတွေမရှိဘူးဆိုလို့ရှင်တော့လွတ်လွတ်လပ်လပ်ကိုကြိုက်တယ်လို့ကိုယ့်ကိုရှင်သန်ခွင့်ရှိရလို့ဇင်ထင်တယ်သူများအတွက်နဲ့အသက်ရှင်နေကြမလို့ဘူးလို့ဇင်ထင်တယ်သူများအတွက်နဲ့ကြိတ်ပြီးခံနေကြမလို့ဘူးလို့ဇင်ကတော့ထင်ပါတယ်တော့ကျန်းဖက်ခံတဲ့မိန်းကလေးတွေကိုဖွင့်ထုတ်ပါမချက်ပါနဲ့ပဝန်းကျင်တဲ့အတိုင်းဝိုင်းကိုအကူအညီတောင်းပါအကူအညီပေးမဲ့သူတွေလည်းအများကြီးရှိနေပါတယ်ဘသူဘသူအတွက်နဲ့မှအခုကိုယ့်ကိုထိခိုက်ခံစရာမလို့ပါဘူးပေါ့နော်မိမတွေကတတ်တိရှိဖို့လိုတယ်ရဲဝဲမှုလိုတယ်ထက်မြက်ဖို့လိုပါတယ်ဖောက်ထွက်ဖို့လည်းလိုတယ်လို့ဆင်ခြင်ပါတယ်တော့လက်ခံတာပေါ့မိမတွေကယောက်ျားတွေကထွက်ပေါက်မှမဟုတ်တာအဲ့လိုပဲယောက်ျားတွေကလည်းမိမတွေကထွက်ပေါက်မဖြစ်သင့်ဘူးဘသူကမှဘသူရဲ့မှထွက်ပေါက်မဖြစ်သင့်အိမ်တော်ရေးဆိုတာဘဝလက်တွဲပေါ်ပဲဖြစ်သင့်ပါတယ်ဟိုထွက်ပေါက်အနေနဲ့ကိုယ့်ကိုဆက်ဆံနေပြီဆိုလို့ရှိရင်တော့အချိန်နေမလုံငယ်မှာလမ်းခွဲတင်တယ်လို့မြင်ပါတယ်အဲ့ဒီအတွက်ကိုလည်းရှက်နေခြင်းကြောက်နေခြင်းငုံခံနေကြမလို့ဘူးလို့ဆင်ထင်ပါတယ်ခုနကဇင်ပြောသလိုပဲဇင်တို့တွေကအသက်တစ်ခုပဲပါတာစိတ်တစ်ခုပဲပါတာဘယ်ဟာမှအညှိုးနှွမ်းခံစရာမလိုဘူးလို့ဆင်ထင်ပါတယ်ဟုတ်တင်နေဘာဖြစ်လဲဆိုတော့ကိုက်တက်တဲ့ခွေးလေးတွေကသူကကိုက်စားရှင်ခွေးလေးတောင်မှကိုက်တာလေအဲ့တော့လူဆိုလည်းရိုက်စားရှင်ရိုက်မှာပဲဆိုတော့ဘယ်လိုပြောမလဲသူပြန်ကိုပြန်ဖိုက်နိုင်တယ်မိမဆိုလို့ရှင်တော့ယူပေါ့နော်ပြန်မဖိုက်နိုင်ဘူးကိုကအမြဲတမ်းငြိမ်ခံနေရမယ့်သူမျိုးဆိုလို့ရှင်တော့လမ်းခွဲလိုက်ပေါ့ကိုကလည်းပြန်ဖိုက်ရတာဝါနာပါတယ်ဆိုတော့သွားတက်ပေါ့ခရာတီးတွေပါတယ်တဲ့အဲ့ဒါဆိုတော့လင်မယောက်နှစ်ယောက်အဆင်ပြေပြီမှာပေါ့နော်လက်ခံတာပေါ့လူဆိုတာကအိမ်တော်ကွဲသွားပြီဖြစ်ပါစေ single mom ပဲဖြစ်ပါစေမုံဆိုးမှပဲဖြစ်ပါစေအိမ်တော်ရှင်ပဲဖြစ်ပါစေတယောက်တည်းဖြစ်ဖြစ်နှစ်ယောက်တည်းဖြစ်ဖြစ်သုံးယောက်ဖြစ်ဖြစ်တောက်ပါတယ်ဆိုတော့ကို့အချိန်မှနဲ့ပဲဆိုင်တယ်ကို့ဘေးလူနဲ့မဆိုင်ဘူးအဲ့တော့ကို့ဖြစ်ပျက်ခဲ့ရတဲ့နေလည်းမဆိုင်ဘူးကို့ဖြစ်တည်နေရလည်းမဆိုင်ဘူးကို့ရဲ့ရှင်တန်ရည်တည်မှုနဲ့ကို့ရဲ့အရေးချင်းနဲ့ပဲဆိုင်တယ်ကို့ရဲ့တောက်ပါမှုဆိုတော့ကို့နဲ့ပဲဆိုင်ပါတယ်ဟုတ်လက်ပါတဲ့ယောက်ျားတွေကဇင်းအကျင့်ပါနေလို့ပဲမြင်ပါတယ်။နောက်ပြီးတော့သူတို့ကဒေါသကိုမထိန်ချုပ်နိုင်တဲ့သူတွေပေါ့နော်။ငါမိန်းကလေးတယောက်ကိုမရိုက်သင့်ပါလားဆိုတာကိုသူ့ရဲ့ဒေါသကသူ့ရဲ့စဉ်စားစဉ်ကျင်ဉာဏ်ကိုခဏတာဖုံးသွားတယ်ပေါ့။အဲ့တော့ရိုက်တဲ့ယောက်ျားတွေကိုပြန်တွေးပြန်မေးကြည့်လိုက်လေသူတို့ပြည်လောင်နာရတာကြည့်ပါပဲသူတို့လည်းလေ။ရိုက်ချင်လို့ရိုက်ကြတော့မဟုတ်ဘူးပေါ့နော်။ဟိုတက်တက်ကြီးရိုက်နေတဲ့သူကတော့စိုက်ကိုပေါ့။သူကတော့ယူနေတာပေါ့နော်။တက်တက်ကြီးကိုနှိမ့်ဆက်ချင်တဲ့သူကတော့ယူနေတာ။ဒါပေမဲ့ဒေါသကိုမထိန်နိုင်လို့ရိုက်တဲ့ယောက်ျားတွေကတော့သူတို့ရဲ့ဒေါသကိုမထိန်နိုင်တာ။အဲ့တော့သူတို့ဒေါသကိုသူတို့တရားထိုင်ပြီးဖြစ်သူတို့ရှော့တင်ပါတယ်ဟုတ်။ပရိသတ်ကြီးဒီထပ်ပို့ပြီးတော့ကျမ်းမာပါစေချမ်းသာပါစေလို့ပြောချင်ပါတယ်ရှင်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်